ီအားလုံးပဲမင်္ဂလာပါရှင်။ Health Fest ကနေကြိုဆိုလိုက်ပါတယ်။လောင်းဒီနေ့ဆွေးနွေးမှာကတော့အမျိုးသမီးရဲ့အနေနဲ့ကိုယ့်ရဲ့မိမကိုအနံ့ဆိုးခြင်းကြောင့်စိတ်နှောက်ယှက်ဖြစ်တယ်ဆိုရင်ဘယ်လိုမျိုးဆောင်ရွက်ရှာဖွေနိုင်ရှိမလဲဆိုတာဆွေးနွေးပေးမှာဖြစ်ပါတယ်။ Health Fest ကနေကြိုဆိုလိုက်ပါရှင်။ Hi Fix Power Fix Power မင်္ဂလာပါ။အဲ့တော့ဒီပြဿနာလေလောင်းအမျိုးသမီးရဲ့ personality အတွက်အများကြီးတယောက်မှုရှိရပေါ့နော်။ဆိုတော့ဘလောက်ကောင်းတဲ့ရင်းမွေးရဲ့ပဲဆွတ်ထားသည်ဖြစ်စေကိုယ့်ရဲ့ကျန်းမာရေးအခြေအနေကြောင့်မိမကိုအနံ့ပြင်းတယ်အနံ့ဆိုးတယ်ဆိုတဲ့အနေထားရောက်လာတဲ့အခါမှာကိုယ့်ကိုယုံကြည်မှုလည်းနှဲစေသလိုကျန်းမာရေးအတွက်လည်းပဲဆိုးဝါးရဲ့တယောက်မှုရှိနိုင်ပါတယ်။ဒါကြောင့်မိမကိုအနံ့ဆိုးလို့စိတ်ပူနေတဲ့သူတွေအတွက်ကိုဆွေးနွေးပေးဖို့အတွက်ဆရာမကြီးဒေါက်တာဒေါခင်ပြုံးချီကိုဖိတ်ခေါ်ပြီးတော့ဆွေးနွေးသွားမှာပါရှင်။ဆွေးနွေးသွားမှာပါရှင်။ကျန်းမာမင်္ဂလာပါ။မင်္ဂလာပါ။ကဲ့ပါရှင်။ Hi Fix Bot ပြည့်တတ်များမင်္ဂလာပါ။မင်္ဂလာပါရှင်ဆရာမကြီးအဲ့တော့ဒီအမျိုးသမီးရဲ့အနေနဲ့ဘဝမှာတစ်ခါလောက်ပဲဖြစ်ဖြစ်အနည်းဆုံးတော့ဒီလိုမျိုးမိမကိုအနံ့ဆိုးတဲ့ပြဿနာကိုကြုံတွေ့ရတတ်တယ်ပေါ့နော်ဆိုတော့ဒီမိမကိုအနံ့ဆိုးခြင်းကနေရာလဲခက်တယ်အသွင်ပြေကိုလည်းထိခိုက်မှုရှိတဲ့အတွက်ဒီလိုမျိုးဖြစ်ပေါ်စေတဲ့အကြောင်းရင်းတွေပတ်သက်ပြီးဆရာမကြီးဆွေးနွေးပေးပါဒီအမျိုးသမီးရဲ့မိမကိုနဲ့ပေါ့နော်ဖခင်နဲ့ပေါ့နော်ဟုတ်ကဲ့အဲဆက်သွယ်နေတာဆက်သွယ်နေတော့အများဖြစ်တော့ဒီမိမကိုအနံ့တာကတော့ပေါ့နော်အနံ့ထက်တာကတော့ဖခင်နဲ့ထဲမှာတော်ပြတော့ဟိုပြဿနာတစ်ခုရှိလို့ပေါ့အဲ့တော့အဲ့ vagina ကသူက vagina ရဲမှာတကယ်တော့ normal bacterial flora ဆိုတာပုံမှန် bacteria တွေရှိနေတော့သူဖတ်သူ balance ဖြစ်နေ balance ဖြစ်နေတော့ pH တွေပါလေသူကမှန်နေတာပေါ့အဲ့ vagina မှာအဲ့ balance ကအကြောင်းတစ်ခုကြောင့်ပြတ်သွားတယ်တခြားပိုးဝင်လို့ပဲဖြစ်ဖြစ်အကြောင်းတစ်ခုကြောင့်ပြတ်သွားတာဆိုရင်အဲ့မှာ bacteria တွေကကြွပြီးတော့အဲ့ bacterial vaginosis ဆိုပေါ့ဒီ bacteria ကြောင့်ဒီ vagina လည်းရောင်းနေတချို့ရဆိုရင် discharge ရှိပါရဆင်တာပေါ့နော်အဲ့လို simple ဖြစ်တတ်တယ်အဲ bacterial vaginosis ဆောင်ဒီလိုမိမကုန်မှာအနံ့ထွက်တာလည်းရှိတာပေါ့နော်အနံ့ဆိုးထွက်တာအဲ့တချို့ရကြတော့ဒီ bacteria မဟုတ်ဘဲနဲ့ trichomoniasis trichomonas အကောင်ပေါ့အဲ့ဒါကြတော့တခါသူကဟိုတခါလေလိန်ဆက်ဆံရနေကူးတတ်တယ်ဟာဆိုတော့အဲ့အကောင်ဆောင်လည်းအနံ့ထွက်တယ်အဲ့လို discharge ရှိတယ်ဒီ vagina ရဲ့မှာပေါ့နော်ဟို normal bacterial flora ဆိုရှင်ဟုတ်ကဲ့ဆိုတော့ဒီခါလေးကြာရင်ဒီဟာသူ့ pH သူမရှိတော့ဘယ်နဲ့ဒီဟာနေပြီးပျောင်းသွားပြီးတော့ bacterial တွေရဲ့ကြွလာပါဟုတ်ကဲ့အဲ့လိုကြွလာတဲ့ခါကျ bacterial vaginosis ဆိုဖြစ်တယ် vagina လည်းရှောင်နေနောက်ပြီးတော့ discharge တွေလည်းထွက်တယ်ထွက်ပြီးတော့အဲ့မှာအနံ့ဆိုးတွေရယ်ထွက်လာတာပေါ့နော်ဆိုတော့ဒီ vagina နဲ့မိမကုန်နေရာဆက်နေတဲ့အတွက် vagina မှာဒီလိုကြေတနာ vaginosis ဖြစ်ရင်ตัวเมมก็มาตอบเพราะอนันถัดตาป่ะเออตะชั่วนี่จ๋าแล้วไอ้ไทรโคโมนัสอกางเนี่ยไอ้ไทรโคโมนัสจ๋าตัวอ่ะกัปป้ากางป่ะเนาะเออไอ้อ่ะจ๋าตัวอ่ะซอซอပြောเลย sexual spread เนี่ยป่ะเนาะเออลิงเซสันเนี่ยแหละกูรัดတယ်ไอ้จ๋าเนี่ยไอ้ไอ้ตัวอ่ะ discharge ရှိတယ်อนันซวยไปตัวถั่วတယ်เออဟိုနောက်တခြားอกางเนี่ยแหละရှိတယ်ป่ะဟုတ်ကဲ့ไอ้ gardnerella vaginalizer ไอ้อ่ะเนี่ยแหละကတူကအဲ့လိုအနံ့ဆိုးရထွက်တာ bacteria ချောင်းတလို့အနံ့ဆိုးထွက်တာဖြစ်တာများပါအဲ့အဲ့လို bacteria မဟုတ်ဘဲနဲ့လည်းခါတလေကြာရင်တော့ယောဂါကြောင့် vagina နဲ့ဒီ rectum နဲ့မှာတွားပြီးတော့ပေါက်ကနေတွားဆက်နေတာအဲ့မျိုးလေးမှာ solution လဲတွားပြီးတော့ဟိုမစင်ရပေါ့နော် rectum နဲ့မစင်ရနေပြီးတော့ဒီဘက်ကိုကူးလာပြီးတော့အဲ့ရနေပြီးတော့ vagina မှာတွားပြီးတော့မစင်ကြောင်းသူကအဲ့လိုအနံ့ထွက်တာရှိရတယ်ဟုတ်ကဲ့ပါဆရာမကြီးအဲ့တော့ဟိုသူကအကြောင်းရင်းတွေကပို့ပြီးတော့ရှုပ်ထွေးရယ်နော်ဟိုသမီးတို့အတားမတချို့တည်ရအောင်အဝတ်စားမတန့်လို့ကြက်လို့ဒီလောက်ပဲတည်ရဆရာမကြီးပြောမှဒါတွေကဘက်တီးရီးယားအမျိုးအစားတွေဘာရှိရတည်ရတယ်ဆိုတော့လေဆရာမကြီးကုသမှုအပိုင်းနဲ့ဆောင်ရံရှောင်ရံပေါ့ဒါလေးလေဆရာမကြီးတိုက်တွန်းပေးခဲ့ပါဟုတ်ကဲ့အဲ့တော့ဟိုစစပြောလို့ဒါအရေးကြီးရယ်ပေါ့နော်အရေးကြီးရောအရေးကြီးရတာတကွေးရတန်ရှင်းဟုတ်တယ်တကွေးရတန်ရှင်းအတွက်ရေရမှန်ချိုးပါရေမှန်ချိုးပြတ်ဒီမင်းကိုလည်းမြန်တန့်ရှင့်ဆေးပေးရပါဘောနော်အဲ့တော့ဆေးရဲ့ခါကြတော့လေဟိုပြင်းတဲ့ဆက်ပြားတွေမတုံးနဲ့ပေါ့နော်ဆက်ပြားကိုလည်းမာဖြစ်တဲ့ဆက်ပြားလေးတုံးပြတ်တေချာတန့်ရှင့်အောင်လုပ်ပါနောက်ဟိုရန်ဆိုရင်ဒူရှင်းဆိုပြတ်လုပ်တယ်တိမ်ထဲကိုရေဆေးတယ်ပေါ့နော်ဆိုအမှန်မှအဲ့ဒါမကောင်းဘူးဒူရှင်းလုပ်ချင်ကအပြင်ကနေပြရေရေတွေကလည်းအထဲဝင်ပြအဲ့ရနေဘက်တီးရီးယားတွေဝင်သွားထဲမှာဘက်တီးရီးယားရှိတဲ့ဘက်တီးရီးယားလည်းဟိုထဲကိုထောက်ဝင်ပြီးတော့အဲ့ရနေပြောပို့ပြဆိုရယ်ဆိုတာဒူရှင်းနေပါလေသူကမလုပ်ပါနဲ့ပေါ့နော်ဒါဘက်တီးရီးယားကြောင့်ဖြစ်တာဖြစ်တဲ့အတွက်သူ့ရဲ့ကုသတာဘက်တီးရီးယားနဲ့ပြန်ဘက်တီးရီးယားကိုသေစေတဲ့အန်တီဘိုင်တစ်နဲ့ပြန်ကုရတာဟုတ်ကဲ့ပါနောက်စစပြောလို့ parasite ပါဆိုဒီ parasite အတွက်ပါကုရတယ်တခါလေ discharge ဝင်ရမှုပိုးတွေပါကြောင့်ဆိုရင်ဒီအတွက်ကုရတယ်အဲ့တော့ antibiotic ကအများအားဖြင့်သူကအဲ့မှာသူတို့ဟိုလိုတဲ့ antibiotic ပေးရပေါ့ clindamycin တို့ပါ p
Pia kaca metro pun, metro ni dah solo, tinggi dah solo wapie. Eh, pilihan bacteria macam ni sesa, jauh tak tawar pun. Okay, pas. Jadi naro, itu kau yang tension ni tuah, wah, kita amat cepat. Okay, pas. Kalau pepaya pilih dia, saya mahu jisum yang ini mana, itu cuma untuk dia dah pilih orang macam dia jauh dia pun. So, ini yang ni bubu pilih, pungping sokong nasi, saya mahu. So, di jangli di cari pepaya pilih dia jisum yang ini mana. Okay, pas. เออคุณสวยเนาะมีตัวมีมีมึงกูอันนั้นโซเชียลเนี่ยปัตตาบีโร่คือยูสายามิไปป้าจังพี่เลยจะจ้างให้หนูเสียมาเยอะสุดนี่ต่อหรอวะเออรู้อะไรกูตามหูเขายูเรียกขามาถ้าที่จะเกลือรู้อะไรที่จะอะไรกูตามหูพี่ปู่รู้ตัวรู้สิช้ายงจียาเลยที่จะมาเราอยู่แทนมาเลยกูตามหูรู้อะไรเนาะเออหลังจากนี้เราเดี๋ยวเราเนี่ยเว้ยน้องเสร็จมาเลยหลังจากนี้มาเลยจะมาอีเนี่ยปัตตาจะจ้างให้สุดนี่ต่อมาพี่ไปเช่นกูจะเล่าหนูเสียไปเนาะบาย အခုပြသသွားတဲ့ HealthFix အစီအစဉ်ကိုပြန်လည်ကြည့်ရှုမယ်ဆိုရင်တော့ပြောင်းပလေး application မှာကြည့်ရှုလို့ရတဲ့အပြင်ပြောင်းပလေး YouTube မှာလည်းကြည့်လို့ရတဲ့အကြောင်းသတင်းကောင်းပါချင်ပါတယ်။ပရိသတ်တွေအတွက်ကျမ်းမာရေးပိုင်းဆိုင်ရာအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမယ် HealthFix အစီအစဉ်။